NATO ဖွဲ့ဝင်ဖြစ်ဖို့မကြိုးစားတော့ဘူးကပြောပါတယ်ယူကရိန်းသမ္မတဇီလန်စကီကသူ့အနေနဲ့ယူကရိန်းကို NATO ဖွဲ့ဝင်ဖြစ်ဖို့မကြိုးစားတော့ဘူးလို့ပြောလိုက်ပါတယ်မော်စကိုစိုးရွားကိုချွေးသိမ့်ချော့မြူတယ်လို့ယူဆရတဲ့ဇီလန်စကီရဲ့ပြောဆိုချက်ထဲမှာယူကရိန်းကခွဲထွက်လို့တဲ့နိုင်ငံတစ်ခုနဲ့ပတ်သက်ပြီးလဲအလျှော်တင်းလုပ်သွားဖို့လမ်းဖွင့်ထားတယ်ဆိုပါတယ်ရုရှားကယူကရိန်းကိုကျူးကျော်တဲ့အကြောင်းပြချက်ထဲမှာအဆိုပါနိုင်ငံတစ်ခုကိစ္စလည်းပါဝင်ဖြစ်ပါတယ်။ NATO ဟာယူကရိန်းကိုဖွဲ့ဝင်ဖြစ်လက်ခံဖို့အသင့်ဖြစ်မနေဘူးဆိုတာနားလည်ပြီးတဲ့နောက်ဒီကိစ္စနဲ့ပတ်သက်လို့အစောတင်လည်းမလုပ်ဖို့စိတ်ထဲမှာရှိကြတာကြာပါပြီလို့သူကအင်တာဗျူးမှာပြောပါတယ်။မဟာမိတ်တွေကအခြေတင်ဖျက်မကိစ္စတွေရုရှားနဲ့ထိတဲ့တွေ့မကိစ္စတွေကိုစိုးရင်ကြားတယ်လို့ဇီလန်စကီကပြောပါတယ်။ NATO ဖွဲ့ဝင်ဖြစ်ဖို့ကိစ္စနဲ့ပတ်သက်ပြီးမေးမြန်းချက်ပေါ်မှာတော့သူတဘာပေါ်ဒူးထောက်ခွင့်တောင်းရတဲ့နိုင်ငံတစ်ခုရဲ့သမ္မတဖြစ်လို့တဲ့ဆန္ဒသူ့မှာမရှိဘူးလို့ဇီလန်စကီကပြောပါလေ။ရုရှားတို့အနေနဲ့တကဘာလုံးကိုအံ့အားသင့်စေခဲ့တဲ့ယူကရိန်းကိုမတိုက်ခိုင်ပြီးယူကရိန်းနိုင်ငံရှေ့ဘက်ရှိရုရှားတို့လာတဲ့ Donetsk နဲ့ Luhansk နယ်မြေတစ်ခုကိုတိကျလွတ်လပ်တဲ့နယ်မြေဖြစ်အသိအမှတ်ပြုခဲ့ရပါလေ။ရုရှားရဲ့တောင်းဆိုချက်နဲ့ပတ်သက်လို့မေးမြန်းရမှာဇီလန်စကီကကျွန်တော်ပြောနေတာလွန်ကြုံရေးအာမခံချက်ကိစ္စပါ။ဒီနယ်မြေတစ်ခုရုရှားကလွှဲလို့ဘသူကမှအတိအမှတ်မပြုသေးဘူးဒါပေမဲ့ကျွန်တော်တို့ဆွေးနွေးလို့ရပါတယ်ရေးကြည့်တာပါလဲဆိုတော့ဒီနယ်မြေထဲမှာနေတဲ့သူတွေကယူကရိန်းမှာပဲစစ်နေကျင်တယ်ဆိုတဲ့လူတွေကိစ္စဘယ်လိုလုပ်မလဲဒါဟာအတိအမှတ်ပြုခြင်းမပြုခြင်းဆိုတာထက်နည်းနည်းခက်ခဲတယ်လို့ဇီလန်စကီကပြောပါတယ်